ตอแลนกาล่า3นิดเต็มๆปี่ตัวได้ทีสิกกองซีโอไม่ซ้อมมะเนตอแลนไต้ถုံနေจ่าเรอญาตะเคยอ่ะตอแลนเอ็นอาสุรีเเม่หยองမျိုးทมิสิทธิ์ดีรอตะยิน M2W เล่ป่าวเเม่มาเรตะยินสุยเม่อานาชินสนิทโกผุ่ชายเเม่ไต้ไข่เเม่ไม่หุเตจ่ายาขันนะอตีตียะนี่မြောင်နေထဲမှာ၃နှစ်တိုင်တိုင်ရုံးကန်စ조사နေကြတာလည်းဖြစ်ပါတယ် M2W ဟာဒီကာလာထဲမှာအခက်အခဲမျိုးစုံကြုံခဲ့ရသလိုတော်လန်ကြီးတိုင်ရင်တက်ဖွဲ့တွေကြားထဲမှာလည်းခွဲခြားဆက်ဆံခံရတာတွေညုံညင်းဘေးဖက်ခံရတာမျိုးတွေလည်းကြုံခဲ့ရတယ်လို့ M2W တယင်းစီကသိရပါတယ်သူတို့တွေတော်လန်ကြီးခီးချမ်းကိုဘလို့ဖျက်ဆီးလာခဲ့ရသလဲလက်ရှိဘာတွေလုပ်နေလဲဆိုတာကို M2W ထောက်ဖို့တာဝန်ခံအမရာကတွေကဒီအမျိုးသားများနဲ့မျိုးတူပေါ့နော်စကားစားဟာအစ်စ်ကောင်စီတုတ်ကြရေးကိုဥတီပြီးတော့မှတိုက်ပွဲဝင်နေကြတဲ့အခိုက်အတန့်ဖြစ်တယ်ပေါ့အရင်ကနေပြီးတော့မှကျွန်တော်တို့ပေါ်မှာအခြားသောပေါ့နော်လက်နက်ကိုင်အင်အားစုတွေအမျိုးသားအင်အားစုတွေရဲ့ခွင့်ခြားဆက်ဆံမှုဆိုတာလည်းကျွန်တော်တို့ခံရတာမျိုးရှိတယ်အလားတူပဲပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့ကိုနိုင်ကလည်းကြီးလက်ဒေသမှာကြီးပင်းပြရတဲ့သူတွေဖြစ်တာကိုကြီးလက်ဒေသမှာကြီးပင်းပြရတဲ့အမျိုးသမီးတွေမှာဆိုရင်ဒီစတီရီယိုတိုက်ပေါ့နော်လူမျိုးရေးရပေါင်းခက်ခံနေရတဲ့ကိစ္စရပ်တွေအနေပြီးတော့မှကျွန်တော်တို့လူမျိုးရေးရခက်ခံရတဲ့ကိစ္စရပ်နောက်ဆက်တွဲကနေဒါလဲဆိုတဲ့အခါကျတော့ဒီအမျိုးသမီးတွေပါကွာအမျိုးသမီးတွေဖြစ်နေပြီးတော့အားနဲ့ရေပေါ့နော်ဒါမျိုးတွေမင်းတို့လုံနိုင်မှာမဟုတ်ပါဘူးဆိုပြောမှာပေါ့နော်မလုံနိုင်ပါဘူးဆိုတော့သူတို့ရဲ့တုံ့သက်ချက်ယူဆချက်တွေနဲ့အတူကျွန်တော်တို့ကိုရှင်းမြတ်လက်စားမှာပေါ့နော်လက်တွဲခေါ်ဆောင်မှုအားနည်းနေရပေါ့ဒီပိုင်းကြီးကကျွန်တော်တို့အမျိုးသမီးတွေအခန်းကဏ္ဍအမျိုးသမီးတွေရဲ့ပူးပေါင်းပါဝင်မှုအားတွေကိုခွဲခြားဆက်ဆံပြီးခံနေရတဲ့အစိတ်အပိုင်းလို့တော့ကျွန်မအနေနဲ့မြင်မိပါတယ်ရှင်မြောင်အမျိုးသမီးစစ်တီတော်တယင်းစဖွဲ့စဉ်ကလေးကပကတ်လွဲတဲ့လက်ကနေလက်နဲ့ကင်တိုက်ပွဲဝင်သွားမယ်လို့ဒိဋ္ဌံပြုခဲ့ကြပြီးလက်နဲ့ကင်တိုက်ခိုက်ရေးပိုင်းကိုတွားကျင်ကြပြီမယ်လက်နဲ့တက်ဆင်ပေးတဲ့အပိုင်းမှာတော့အဖွဲအတွက်နေပါနေတာကြောင့်အမျိုးသမီးရဲမေတွေဟာရှေ့တန်းလိုက်ခွင့်မရခဲ့ကြပဲနောက်တန်းကနေမိုင်းထုတ်လို့ရပိုင်းနဲ့ထောက်ပို့တွေမှာသာအခုရိအားဖြစ်နေခဲ့ရတာဖြစ်ပါတယ်။နောက်ပိုင်းမိုင်းထုတ်လို့ရဘက်ကိုပိုအားဆိုင်လာကြက M2W လက်လုံမိုင်းတွေကိုစစ်ကောင်စီလမ်းကြောင်းဖောက်ခွဲတွေမှာအသုံးပြုလာတဲ့အထိစွမ်းဆောင်နိုင်ခဲ့ကြတာဖြစ်ပါတယ်။ကိုယ့်ရဲ့ရဲဘော်တွေရဲ့တပ်ရင်းရိတ်ခါနဲ့စောက်တော့ရိတ်ခါပူလုံနေရုံနဲ့လည်းအဆင်မပြေနေသေးဘူးပေါ့နော်။ကျမတို့ပတ်ဝန်းကျင်မှာရှိနေတယ်ကျမတို့ရဲ့ပြည်သူလူထုကိုယ်နိုင်ကလည်းဒီပြည်စစ်ကောင်စီရဲ့ဖိနှိပ်မှုဒဏ်တွေအကြမ်းဖက်ချင်းခံရတဲ့ပြည်ဆိုင်ရဲ့ဒီမီးတင်ရှို့လို့မီးပြင်းတင်သွားတဲ့ပြည်သူတွေဆိုတော့ကျမတို့ပတ်ဝန်းကျင်မှာများစွာများစွာရှိရဲပေါ့နော်ကျမတို့ရဲ့စစ်ကြောင်းထုတ်မှုကြောင့်မလို့ကျမတို့ပြည်သူတွေစစ်ပီးဆောင်ရတဲ့ပြည်ဆိုင်ရဲ့မျိုးတွေမှာဆိုရင်လည်းအဲကျမတို့ကနေပြီးတော့မှရိတ်ခါအဖြစ်အဆင်ပြေချုံးမွေအောင်နေထိုင်ရေးအဖြစ်အဆင်ပြေချုံးမွေအောင်ဆိုပြီးတော့မှပေါ့နော်နောက်ကြရနေတန်ဖိုးကူညီပေးနေတဲ့လူသားစာနာကဏ္ဍတွေဆောင်ရွက်ရတာမျိုးတွေရှိတယ်။လားတူပဲရာဒီဦးရဲ့အကြောင်းအလဲတွေကြောင့်ဟောဒီပေါ့နော်ကျမ်းမာရေးရေဆိုင် effort ဖြစ်လာတဲ့ပြည်ဆိုင်ရဲ့မျိုးတွေဆိုရင်လည်းဒီ IDP ကံ့နေမှာသွားပြီးတော့မှပေါ့နော် medical cover ပေးရတဲ့အပိုင်းတွေပေါ့နော်စသဖြင့်ဒါမျိုးတွေလှုပ်ဆောင်ရတဲ့အခါငွေကြီးအဖြစ်ပေါ့နော်ဟောဝင်ငွေနဲ့ထွက်ငွေနဲ့မများတာတဲ့အပိုင်းတွေဆိုရင်ပို့ပြီးတော့မှပေါ့နော်ဟောဒီအခက်အခဲများစွာကြုံရတဲ့အစိတ်အပိုင်းတွေရှိတာမျိုးပေါ့နော်စစ်ကောင်စီကိုတိုက်ခိုက်နေကြတဲ့တရင်တပ်ဖွဲ့တွေအတွက်လိုအပ်တဲ့မိုင်းတွေစေဝါရိတ်ခါနဲ့ထောက်ပို့တာဝန်တွေအပြင်ရဲမေတွေတူးချင်းစီကတက်ကြွန်းတဲ့ပညာတွေနဲ့မြောင်နယ်ထဲမှာစစ်ပေးဆောင်ပြည်သူတွေအပါအဝင်တိုက်ပွဲကြားကကလေးငယ်တွေရဲ့ပညာရေးကိုဝင်ဆောင်မိခင်တွေရဲ့ကျန်းမာရေးအစားလက်လန်းပြီးတဲ့နောက်ကူညီပေးနေကြတာပါကျွန်တော်တို့ကိုနိုင်ကကိုကိုနိုင်ကရုံးကန်နေရတယ်။ဘယ် fundraiser တင်းနေရဲ့အကူအညီမှောက်လို့ကျွန်တော်တို့ NDF တီမှာအလုံလောက်တဲ့အကူအညီမျိုးရရှိထားတာမျိုးမဟုတ်နေဘူးနော်။အလားတူပဲအဲကျွန်တော်တို့ဒီတခြားတော့ပေါ့နော်အဖွဲ့အစည်းတွေစီကနေပြီးတော့မှလည်းအဲကျွန်တော်တို့လက်နက်ခဲယံတက်ဆင်နိုင်ဖို့အတွက်ဆိုပြီးတော့မှပံ့ပိုးကူညီမှုတွေလက်ခံရရှိထားတာမျိုးမရှိနေဘူး။ရိတ်ခါဝယ်ယူနိုင်ဖို့အသုံးပြုနိုင်ဖို့ဆိုပြီးတော့မှအဖွဲ့အစည်းတွေအနေနဲ့ပံ့ပိုးကူညီညာမျိုးလည်းကျွန်တော်တို့အနေနဲ့လက်ခံရရှိထားတာမျိုးမဟုတ်နေဘူး။ fundraiser တွေရဲ့ပံ့ပိုးကူညီမှုအားဖြင့်လည်းအခုချိန်ဒီကျွန်တော်တို့မှာနေပါနေစေဖြစ်တယ်ပေါ့နော်။ကိုနီးကိုဟန်နဲ့ကိုရဲ့အသီးမိတ်ဆွေတွေနဲ့ကိုရဲ့ Facebook page စာမျက်နှာတွေကနေပြီးတော့မှတော်လန်ထောက်ဖို့ပြည်သူတွေစီမှာမေတ္တာရက်ခံပြီးတော့မှ campaign လေးတွေလုပ်ကူညီပေးဖို့အတွက်အဲကျမတို့ဒီဆော့အော်တယ်ပေါ့နော်အလူခံ post လေးတွေတင်နေနောက်ဆက်တွဲရနေပြီးတော့မှလက်ခံရရှိရဲဒါတွေနဲ့ပဲကျမတို့တွေဒီလက်ရှိဒီတော်လိုင်းကြီးအစားကနေပေါ့နော်အခုလိုမျိုးအချိန်ကာလတစ်ခုထိရောက်တည်တည်ပေါ့နော်တောင်တင်းကြန့်ခိုင်ပြီးတော့မှမမမမတ်နဲ့အခုချိန်ဒီပါဝင်ဆင်နွှဲနေခဲ့တဲ့အမျိုးသမီးအဖွဲ့တွေပေါ့နော်အမျိုးသမီးတွေလိုပဲကျမအနေနဲ့သုံးလိုက်ပါတော့မယ်အမျိုးသမီးတက်ဖွဲ့ဖြစ်ပါတယ်လို့M2W ရဲမေဟာသူတို့လက်နက်တွေလုံလုံလောက်လောက်တက်ဆင်ပေးမယ်ဆိုရင်စစ်ကောင်စီကိုသူပြစ်ကိုပြစ်တိုက်ပွဲဝင်မှုအသင့်ရှိနေပါတယ်။ဒါပေမဲ့လက်နက်တက်ဆင်ရေးပိုင်းအားနေတာရဲ့
มิวดมีรีพิลูตัวเองพูดยาเรมาคุยจาสั่งเขียนรายละเอียดเยี่ยมเลยด้วยตัวเองขี่มาจีมาเรสิงคโปร์มูรีพินีวาเรไอ้เอ็นีทายสินีราจาวเยี่ยมเลยที่ชูเป็นไอ้เมียคนเอ็นเบียนสอดูเรื่องสีลานีราบาดีเนาะอันนี้ตอนนี้จะเข้าวันนี้เนี่ยนี่เดียวมาบ่เนาะดีอาจารย์อันนี้มีจังสูบีโอมาเอ็นเบียนตัวอะไรอันนี้ตอนนี้จะเข้าวันนี้เลยสิเดี๋ยวนั่นคือว่าจะรอบาลีสุดท้ายแล้วดีเราดูจะเข้าวันนี้ทายหัวเราบ่เนาะแต่สิเล่นน่าจะสิงปีท่าไหนจริงอะลงอารมณ์ไม่ชินอยู่ตรงที่ว่าไม่ชินอยู่โอ้ก็นายอู้อาซาไปมาเนี่ยมีตอนนี้จะไปบอกลากันเนี่ยเนาะยี่นี่เชิงที่สุดยี่จังหวัดเลยก็ดีที่ทั่วโลกอยู่อธิการทับที่ทั่วโลกเข้าใจเลยก่อนเนี่ยจังหวัดดีเนี่ยมีตอนนี้เนี่ยก็แล้วนักการพิโรมาเนาะชีแดนซึ่งยันนามาไต้เป้าวิ่งยาเลยมีตอนนี้ดีสุดอ่ะรถชาบ่ายไม่ชินอยู่รู้ยูต้าซานเนี่ยวันแข่งกันเนี่ยถ้าก็เลยไปเลยสุดเข้าใจรู้จังหวัดบอกมาดีแล้วนักเส้นทางไหนมุกอู้ซานอากาบอกเนาะเนปาลเลยรู้จังหวัดนี้เนี่ยยี่มีอะไรชีตัวเลขที่ตัวนี้ตัวมูแต่ในเชจโจลากันเลยยังมีอุดมีสิทธิ์รอแต่ยังหาตัวเลขการละชาวมาคุยข้ากูชากูทำไมคุยจ่ายตาวันนี้แทนวันนี้ด้วยเนเน่เอ๋ก็ตัวเลขมีอุดมีเอ็นฮาร์ซูรีเนเน่ดีการละมาพิบอลามะเซ็งข้อมูลเลยตัวยังสัญญาบีสูบบังเชื่อเสลส่งตัวจ้าบุกูเอ็มดูดับลูก้าไต่ต้นพิจารณาไปเราลูกอะไรดีแล้วที่มีอุจจาระยี่มาส่วนยี่ปอนอ่ะเช็คให้พี่เรามามีอุจจาระยี่มุขช้าอ่อนยามเนี่ยดูมาลูกตัวเช่นนี้อันนี้ต้องมีอีอาร์ซูรีเย่ปอนอ่ะจ้ามาแทนที่อุคุนยาชีเย่กิซายากุเล่มาลูกอันนี้ต้องมีอีอาร์ซูรีก็กระบาดีพอสังยาวยงจีเย่แล้วจ้ามาลูกมาลูกยงจีท่าเร่ยงจีเจนเนี่ยดูปอนอ่ะจ้ามาลูกใครอามาเอามีมุเนี่ยดูมาลูกเย่จ้ามาแทนที่อุคุนยาชีเย่กิซายากุพอสังนายบุสุระมาลูกคนไหนกันเลยผู้บ้าป่าวอาเพื่อจีเนี่ยดูก่อนหน้าอาจจะก็ต้องสุขภาพมือที่จะปูมือจิ้งหลีกไขมันมือเนี่ยดูว่าเนาะและชีตัวไหนที่ยังมาอาการมองส่งผลในแม่เนื้อตัวนี้อินอาร์ซูยี่ดูเนี่ยที่เนี่ยพ่อบอกเราบุกเข้าใจดีกว่าอินเตอร์มาเยี่ยจีเหตุการณ์มันลุสุขภาพจ้าว่าที่สุดลุสังจ้าว่าลุเกี่ยวจ้าลุว่าได้ใช่